လူသုံးဦးကခေါင်းထလာရောက်တဲ့ဆိုင်တဲ့ကိုဝင်လာပြီးဆိုင်ပိုင်ရှင်ကိုသူတို့အတွက်ခေါင်းထလာတစ်လုံးမပေးဖို့ပြောပါတယ်ဆိုင်ပိုင်ရှင်ဟာအလုပ်ရလာတာကိုမြင်လာချက်ချင်းပဲသူတို့ကိုအတွင်းထဲဖိတ်ခေါ်ပေးမယ်အကိမမိုးရွာနေပါတယ်ထူးဆန်းတာကသူတို့ဟာထီးတွေလည်းဆောင်မလာကြတယ်လို့လုံးဝလည်းမိုးမဆိုကြပါဘူးထိုင်ပြီးတဲ့နောက်ဆိုင်ပိုင်ရှင်ကခေါင်းထလာရဲ့အရွယ်အစားနဲ့အသေးစိတ်အချက်လက်တွေကိုမေးပါတယ်ဘေးကလူကဆိုင်ပိုင်ရှင်ရဲ့ကိုခန္ဓာအရွယ်အစားတိုင်းလုပ်ပေးဖို့ပြောပါတယ်အဲ့ဒီနောက်အလဲကလူကအနက်ရောင်ဆေးတုပ်ပေးဖို့တောင်းဆိုပါတယ်ဆိုင်ပိုင်ရှင်ကဒါကိုကြားတော့အလွန်အံ့ဩသွားပါတယ်ဘာလို့လဲဆိုတော့အနက်ရောင်ခေါင်းထလာတွေကိုရုပ်တရက်တေဆုံးသွားသူတွေအတွက်သာပြင်ဆင်လေးချီလို့ပါဆိုင်ပိုင်ရှင်ကတေဆုံးရတဲ့အကြောင်းရင်းကိုမေးဖို့ကြံရွယ်လိုက်ရှင်မှာပဲအလဲကလူကရွှေတင်ကားဖျားတစ်ခေါက်ကိုပစ်ချပြီးခုနှစ်ရက်ကြာရင်ခေါင်းထလာကိုလာယူမယ်လို့ပြောပါတယ်ညွန်ချချက်ကျွေးပြီးတဲ့နောက်သူတို့ဟာထွက်မသွားကြပဲအန်ဆာတို့ကစားနေကြပြီးမိုးတိမ်မှာထွက်သွားကြပါတယ်ဆိုင်ပိုင်ရှင်လည်းသူတို့နဲ့အတူပါဝင်ကစားခဲ့ပါတယ်မကြခင်မှာပဲဆိုင်ပိုင်ရှင်ရဲ့သမီးနိုးလာခဲ့ပါတယ်သူမအိတ်ချင်မူတို့နဲ့ကြည့်လိုက်တော့သူတို့သုံးဦးရဲ့အရေးအယောင်တော့မတွေ့ရတော့ပါဘူးစက်တမမြောက်နေ့မှာတော့လက်လီသွားရနေတဲ့နတ်ဆရာသူဟာရီတောက်ဖို့ခေါင်းထလာဆိုင်ကိုရောက်လာပါတယ်ဆိုင်ပိုင်ရှင်ကိုမြင်တဲ့အခါနတ်ဆရာကသူ့ကိုဆွဲကင်ပြီးသစိမ်းနေနဲ့တွေ့ခဲ့လာလို့မေးပါတယ်ဆိုင်ပိုင်ရှင်ကနှစ်ရက်လောက်ကမိုးရွာနေတော့ကသူတို့သုံးဦးဝင်လာပြီးခေါင်းထလာမှာသွားကခဏလောက်အတူတူအန်ဆာတို့ထိုးကစားခဲ့ကြကြောင်းပြောပြပါတယ်နတ်ဆရာကဒေါသတကြီးနဲ့သူတို့သုံးဦးလုံးတီဆုံးသွားကြပြီးသူကြောင့်သူ့ကိုပြောပြပါတယ်နတ်ဆရာကခေါင်းခါရင်တပ်ပြင်းချလိုက်ပါတယ်သူတို့နောက်တနေ့ညပြန်လာရင်ဆိုင်ပိုင်ရှင်ရဲ့တေဆုံးတဲ့နှုတ်ပတ်လည်နဲ့ထစ်သွားလိမ့်မယ်လို့ပြောလိုက်ပါတယ်ဆိုင်ပိုင်ရှင်ကဒါကိုကြားတော့ဒူးထောက်ပြီးသူ့ကိုကဲတင်ပေးဖို့နတ်ဆရာကိုတောင်းပန်ပါတယ်နတ်ဆရာကသူ့ကိုခေါင်းတလားအောက်မှာဖုံးပြီးနောက်တနေ့ညသူတို့တိုးဦးရောက်လာတဲ့အခါမှာထွက်လာဖို့ပြောပါတယ်လူတေလောင်းကတောင်းတင်းနေပြီးသူတို့မတွေ့ဘူးဆိုရင်ထွက်သွားလိမ့်မယ်လို့ပြောပါတယ်နောက်တနေ့ညမှာတော့ခေါင်းတလားဆိုင်တကားကိုဖွင့်လိုက်ပါတယ်လူသုံးဦးကအချင်းတကောက်လောင်းအောင်လှုပ်ရန်ရှာဖွေးပြီးမဲ့ဆိုင်ပိုင်ရှင်ကိုမရှာတွေ့နိုင်ကြပါဘူးဆိုင်ပိုင်ရှင်ကထိတ်လန့်တစားနဲ့မက်ဆီကိုအုပ်ထားရင်ခေါင်းတလားအောက်မှာဖုံးနေပါတယ်သူနောက်ဆုံးမက်ဆီဖွင့်ကြည့်လိုက်တဲ့အခါ